နေကြပန်းလို့နေပါနေကြပန်းဟာအမြဲတမ်းအလင်းရောင်ရှိတဲ့ဘက်ကိုပဲမျက်နှာမူတတ်တယ်လို့ဘဝမှာဘလောက်ပဲခက်ခဲပါစေအကောင်းမြင်စိတ်ရှိတဲ့ဘက်ကိုပဲအမြဲဥတည်ပါနှစ်ရေလိုကြင့်ကြံပါရေဟာပလင်းနဲ့ထည့်ရင်ပလင်းပုံစံခွက်ထဲထည့်ရင်ခွက်ပုံစံဖြစ်သွားပါတယ်အချိန်နေနဲ့အချိန်ခါရပျော်ပြောင်းတဲ့နေရာမှာပျော်ပြောင်းပြီးလိုက်လျောညီထွေနေထိုင်တတ်ပါစေ၃ခဲရန်ရဲ့သင်ခန်းစာကိုယူပါခဲရန်တစ်ချောင်းဟာအသုံးဝင်ဖို့အတွက်ခဏခဏအချုံခံရတတ်ပါတယ်ဘဝရဲ့အခက်အခဲတွေကတင့်ကိုနာကျင်စေပြီးမြအဲ့ဒီဒဏ်ရာတွေကပဲတင့်ကိုပိုမိုထက်မြက်တဲ့သူဖြစ်လာစေတာပါဘူးကိုယ့်ရဲ့ဝါသနာကိုမီးမငိမ့်ပါစေနဲ့အလုပ်တွေဘလောက်ပဲများနေပါစေကိုတကယ်ဝါသနာပါတဲ့အလုပ်ဥပမာစာဖတ်တာလက်မှုပညာတစ်ခုခုလုပ်တာအချိန်ပေးပါအဲ့ဒါကတင်းစိတ်ဓာတ်ကိုအမြဲလန်းဆန်းစေပါတယ်ငါနှစ်နှစ်ချိတ်နားထောင်ပါစကားပြောတာထက်နားထောင်တာကပိုပြီးပညာရပါတယ်သူတစ်ပါးရဲ့စကားကိုတေချာနားထောင်ပေးခြင်းဟာအကောင်းဆုံးမြတ်တာတရားပါပဲ6အမိတ်ကိုတင်စီမထားပါနဲ့စိတ်ထဲမှာတူးတယောက်ပေါ်ထားရှိတဲ့အာဃာတတွေမချီနှစ်ချစ်တွေဟာစိတ်အမိုက်တွေပါပဲအချိန်တန်ရင်စွန့်ပစ်လိုက်မှသာတင်းစိတ်ကပေါ့ပါသွားမှာပါရစ်အရေးသွေးကိုဦးစားပေးပါအတိမိတ်ဆွေနေရာရှိတာထက်ကိုယ့်ပေါ်စေတနာမှန်တဲ့တငယ်ချင်း၃ယောက်ရှိတာကပိုတန်ဖို့ရှိပါတယ်အရေးသွေးထက်အရေးသွေးကိုပဲဂရုစိုက်ပါရှစ်ယနေ့ကိုလက်ဆောင်လို့သတ်မှတ်ပါမနေ့ကအကြောင်းတွေးပြီးပူဆွေးတာမနေ့ဖြန်အတွေ့ကြောက်လန့်နေတာဟာဒီနေ့ရဲ့ဖြိုရွှင်မှုကိုဖျက်ဆီးလိုက်တာပါပဲလက်ရှိအခိုက်အတန့်ကိုအကောင်းဆုံးဖြတ်တမ်းပါဖြစ်ပေးကမ်းခြင်းရဲ့အရာတာကိုခံစားပါငွေကြေးမဟုတ်ရင်တောင်ကိုယ့်ရဲ့အပြုံးကိုယ့်ရဲ့ကူညီမှုလေးတစ်ခုကတပားသူအတွက်အင်အားဖြစ်စေနိုင်ပါတယ်ပေးကမ်းတဲ့သူဟာအမြဲတမ်းစိတ်ချမ်းသာရပါတယ်10ကိုယ့်ရဲ့ဇာလန်းကိုကိုယ်တိုင်ရေးပါတမ ्या ခိုင်းတဲ့အတိုင်းတမ ्या ဖြစ်စေခြင်းတဲ့အတိုင်းလိုက်နေမယ့်အစားကိုတကယ်ဖြစ်ခြင်းတဲ့ပုံစံအတိုင်းရေးရေးဝုန်းဝုန်းရှောက်လန်းပါ